Hello အားလုံးပဲမင်္ဂလာပါတချာတို့ရဲ့ Christian Clinic Center Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့ share လုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ဒီကနာတွေအတွက်အရန်ကိုအသုံးဝင်တဲ့ Verb to be Verb to have Verb to do ရဲ့အခြေခံအကြဆုံး Verb to be အသုံးလေးပဲဖြစ်ပါတယ်ဒါကအခုမှ share လုပ်ပေးထားတာတော့မဟုတ်ဘူးအရင်တော့ share လုပ်ပေးထားတဲ့ဒီ video clip ကလေးကို edit လုပ်ပြီးတော့ပြန်တင်ပေးထားတာဖြစ်ပါတယ်။ဘာလို့လဲဆိုတော့သင်တန်းသားအသစ်ကလေးတွေနောက်ထပ်နွေရာသီသင်တန်းသားလေးတွေပေါ့နော်နွေရာသီမှာ English လေ့လာတဲ့ကလေးတွေရောက်ရှိလာဖြစ်တဲ့အတွက်ကြောင့်ဒီ Verb to be အသုံးလေးတွေကိုကြားဖြတ်ပြီးတော့တင်ပေးလိုက်ပါတယ်။အဲ့ဒါကြောင့်မှ pronoun detail title လေးတွေကိုပြန်ပြီးတော့ share လုပ်ပေးမှာဖြစ်ပါတယ်။နောက်တစ်ခုဒီချက် request လုပ်ချင်တာကအတမိုင်းဆိုင်ရာလေးပေါ့နော်ဒီ video clip တွေလုပ်တဲ့အခါမှာအဆင်မပြေတဲ့ video file လေးတွေရှိပါတယ်။နောက်ဒီချက်တိုင်းသားဆိုတော့မြန်မာစကားမှာမှားသွားတာလေးတွေပေါ့နော်မြန်မာစကားပြောတဲ့နေရာမှာအသုံးအနှုန်းလေးတွေမှားသွားတာလေးတွေစကားလေးတွေထပ်သွားတဲ့ဟာလေးရှိတဲ့အခါမှာလည်းနားလည်ပေးပါလို့ဒါကြောင့်မို့လို့တွေးဟာဖြစ်စေတဲ့အရာလေးတွေနားမလည်လိုက်တဲ့အရာလေးတွေကိုလည်းအားမနာနဲ့လာမေးပါလို့ဒီနေရာကနေပြီးတော့တောင်းပန်ကြပါတယ်။အဲဆိုရင်ကျတို့ရဲ့ Christian Clinic Center လေးကိုလာပြီးတော့ learn လုပ်တဲ့အတွက်အရင်ကိုကျေးဇူးတင်ပါတယ်။ One Me Welcome မှာတက်ဆိုရင် Part 2 ကိုတော့ကြည့်ကြရအောင်။ဒါပေမဲ့အခုကျောင်းသားအသစ်ကလေးတွေလည်းရောက်တော့အားလုံးတန်းနဲ့ဖြစ်သွားအောင်ပေါ့နော်တကြီးကြီးရဲ့ဖြစ်သွားအောင် Verb to be ကနေစပြောပါမယ်။ဒီ grammar ထဲမှာဆိုလို့ရှိရင်အခြေခံအကြဆုံး verb 3မျိုးရှိမယ် verb to be ရယ် verb to have ရယ် verb to do ရယ်ဒီ verb တွေကိုနိုင်မှာတို့တွေက sentence တွေကိုကိုလိုချင်တဲ့ကာလတွေကိုလိုချင်တဲ့ဖြစ်မှုဆောင်ရွက်ချက်တွေကိုအမျိုးမျိုးတီတွင်ကြံစပြီးတော့ရေးနိုင်မှာပဲဖြစ်တယ်ပြောနိုင်မှာပဲဖြစ်တယ်ဖတ်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ verb to be ထဲမှာဆိုလို့ရှိရင်တို့ကပထမဦးဆုံးကာလကို3မျိုးခွဲမယ်ကာလ3မျိုးမှာဆိုလို့ရှိရင်ကွာpresent tense ရှိမယ် past tense ရှိမယ် future tense ရှိမယ် present tense ကလက်ရှိကာလအဲ့ဒီလက်ရှိကာလထဲမှာ3မျိုးရှိမယ် am ရယ် is ရယ် are ရယ်ဒါတွေကတော့တို့တွေငယ်ငယ်လေးတွေကသိခဲ့ကြတာပါပဲအခြေခံတွေက I ဆိုရင် am နဲ့တွဲမယ် I am a teacher I am a student ဟလား is ကကြတော့အနည်းတွေနဲ့တွဲမယ် it is a dog she is a beautiful girl he is a handsome boy အစရှိတာလေးတွေပေါ့နော်ဒီအ ਨੇ ကိန်းနဲ့ပတ်သက်တဲ့စာကြောင်းလေးတွေပြီးတော့ပြစ္ဆုတ်ပံကာလမှာဆိုလို့ရှိရင်ရှိဟန်ဖြစ်ဟန်ရှိချင်းဖြစ်ချင်းကိုပြမယ်ဆိုလို့ရှိရင်ဘာနဲ့သုံးလဲဆိုရင် am is ဆိုတဲ့ part လေးတွေနဲ့တွဲသုံးမယ် am က I am ဘယ်သူဖြစ်တယ် I am angel I am ထက်ထက် I am မျိုးမျိုးအဲ့ဒါကြတော့ကျွန်တော်ကဒါဖြစ်တယ်ပေါ့ကျွန်တော်ကထက်ထက်ဖြစ်တယ်ကျွန်တော်ကမျိုးမျိုးဖြစ်တယ်ကျွန်တော်က angel ဖြစ်တယ်ကျမက angel ဖြစ်တယ်ဒါမျိုးပေါ့အဲ့ဒါကကြတော့ဖြစ်ကြောင်းကိုပြတာဟုတ်ပြီရှိကြောင်းကိုပြမယ် there is a school there အဲ့ဒီမှာ is a school ကျောင်းတစ်ကျောင်းရှိတယ်အဲ့ဒါဆိုရင် is နဲ့ပြပြီ am ကတော့သူကတိတက်မယ်ဘယ်သူနဲ့ပဲတွဲတယ်လဲဆိုရင် I နဲ့ပဲတွဲပါတယ် is ကတော့ဘယ်သူတွေနဲ့တွဲမလဲ subject အနည်းမှန်သမျှနဲ့တွဲမယ်it နဲ့လည်းတွဲမယ် she နဲ့လည်းတွဲမယ် he နဲ့လည်းတွဲမယ် they are တို့ he are တို့အဲ့လိုမျိုးညွှန်ပြတဲ့စကားလုံးတွေနဲ့လည်းတွဲမယ်နောက်တစ်ခုက AI ကကြတော့ you နဲ့တွဲမယ် you ကမင်းတယောက်တည်းကိုပြောတာလည်းဖြစ်မယ်မင်းတို့အများကိုပြောတာလည်းဖြစ်မယ်ဘယ် you နဲ့ဆို are နဲ့တွဲမယ်နောက်တစ်ခုက subject အများတွေဆိုရင် are နဲ့တွဲမယ်ဒါဆိုရင်တို့က verb to be တဲ့က present tense ပြစ္ဆုတ်ပံကာလမှာတိရမှာက3မျိုးပဲရှိတယ် and I နဲ့တွဲမယ် you ဆိုလို့ရှိရင် are နဲ့တွဲမယ် subject အနည်းတွေဆိုရင် is နဲ့တွဲမယ် subject အများတွေဆိုရင် are နဲ့တွဲမယ် is နဲ့ I နဲ့တွဲတာတစ်ကြောင်းပဲရှိတယ် I is the 9 alphabet ဘာလဲဆိုရင် A B C D Z ထဲက A to Z ထဲမှာဆိုရင် I က9လုံးမြောက်ဖြစ်ပါတယ်ဆိုတော့စာကြောင်းတစ်ကြောင်းကိုပဲ I နဲ့ is နဲ့တွဲမယ် A B C D E F G H I is the 9 alphabet ကျန်တဲ့စကားလုံးတွေတိုင်းမှာကျန်တဲ့စာကြောင်းတွေတိုင်းမှာ
I နဲ့ is ကလုံးဝမတွဲပါဘူး I နဲ့ am နဲ့တွဲမယ် subject အနည်းတွေဆိုလို့ရှိရင်ကျန်တဲ့ subject အနည်းတွေဆိုလို့ရှိရင် is နဲ့တွဲမယ်ကျန်တဲ့ subject အများတွေဆိုလို့ရှိရင် are နဲ့တွဲမယ် you ကတော့ချွန်းချက်မင်းတယောက်တည်းပဲဖြစ်ဖြစ်မင်းတို့အားလုံးပဲဖြစ်ဖြစ် you မှန်သမျှ are နဲ့တွဲမယ် okay เนาะအဲ့ဒါဆိုရင် that to be present tense ပြီးပါပြီနောက်တစ်ခုက past tense အတိတ်ကာလဆိုရင်တို့ကဖြစ်ခဲ့တာတွေကို past tense နဲ့သုံးတယ်ဥပမာ I was a teacher ငါဆရာမတစ်ယောက်ဖြစ်ခဲ့တယ်အခုမဖြစ်တော့ဘူးဆိုတဲ့သဘောမျိုးပေါ့ I was a student ငါကျောင်းသားတစ်ယောက်ဖြစ်ခဲ့တယ်အခုမဖြစ်တော့ဘူးဆိုတဲ့သဘောမျိုး I was a doctor ငါဒေါက်တာတစ်ယောက်ဖြစ်ခဲ့တယ်အခုဒေါက်တာလုပ်ချင်မှလုပ်တော့မယ် They were student သူတို့ကျောင်းသားတွေဖြစ်ခဲ့ကြတယ် They were doctor သူတို့ကျောင်းသားသူတို့ဆရာဝန်တွေဖြစ်ခဲ့ကြတယ်ဒါမျိုးအတိတ်တွေမှန်သမျှကို was နဲ့ were နဲ့သုံးမယ်အဲ့ဒီမှာ subject အနည်းဆိုလို့ရှိရင် was နဲ့သုံးပြီးတော့ subject အများဆိုရင် were နဲ့သုံးမယ်အဲ့ကကြတော့ I ကိုအတိတ်I စာကြောင်းပေါ့နော် I am a teacher ကိုအတိတ်ရေးချင်တယ်ဆိုတော့ I was a teacher ပေါ့ဟုတ်ပြီနော်she was a student ဆိုလို့ရှိရင်သူကကျောင်းသူတစ်ယောက်ဖြစ်ခဲ့တယ် she is a student ကိုအတိတ်ကိုပြောင်းချင်တယ်ဆိုရင် was လေးရေးလိုက်ပေါ့ back လေးတွေပြောင်းတာနဲ့သူကပြစ္ဆုတ်ပံနဲ့အတိတ်နဲ့ကွဲပြားသွားတာ was နဲ့ were နဲ့နှလုံးမှန်မယ် past tense မှာ future tense မှာအနာဂတ်ကာလမှာကျတော့အနည်းအများမရှိပါဘူး will be ကလည်းအနည်းသုံးရင်သုံးမယ် shall be ကလည်းအနည်းသုံးရင်သုံးမယ် will be နဲ့ shall be နှစ်ခုလုံးကအနည်းရောအများရောသုံးလို့ရပါတယ် she will be a teacher သူကဆရာမတစ်ယောက်ဖြစ်လိမ့်မယ်she will be a student သူကဆရာမတစ်ယောက်သူကကျောင်းသူတစ်ယောက်ဖြစ်လိမ့်မယ်အဲ့ဒါ shall be ကတော့သုံးခဲ့ပါတယ်တို့ငယ်တုန်းကသင်ကြားလေ့လာမှတ်သားခဲ့ရတာတော့ will be ကကိုတက်နိုင်မှုတွေကိုခန့်မှန်းတဲ့နေရာမှာ will be နဲ့သုံးပြီးတော့ကိုမတက်နိုင်တဲ့အရာတွေကို shall be နဲ့သုံးမယ်ပေါ့နော်ဥပမာ I will be a teacher အကြောင်းသူတယောက်ကပြောမယ် I will be a teacher ငါဆရာမတစ်ယောက်ဖြစ်လိမ့်မယ်သူစူးစမ်းလို့ဖြစ်နိုင်သေးတဲ့အရာဆိုရင် will be နဲ့သုံးတယ်ဒါမျိုးပေါ့ shall be ကတော့အသုံးနဲ့တယ် shall be ကခန့်မှန်းလို့မရတဲ့အရာတွေကိုယ်တိုင်မလုပ်နိုင်တဲ့အရာတွေမှာ shall be နဲ့ future tense မှာသုံးနေရှိတယ်နောက်တစ်ခုက can could shall should may might must do plus အဲ့ဒီရဲ့နာမအမြဲတမ်းတော်ဝင်လိုက်တယ်အဲ့ဒါဆိုလို့ရှိရင်ဒီ verb to be ထဲမှာကာလ3ပါးနဲ့ am is was were will be shall be ဒါလေးကိုရပါမယ်နော်ဒါဆိုလို့ရှိရင် verb to be အခြေခံကြောင်းဆုံး verb ကလေးတင်ပြီးပါပြီကလေးတွေအတွက်ကကြက်ပါမယ်လူကြီးတွေအတွက်ကမှတ်ပါမယ် present tense မှာဆိုလို့ရှိရင် am is ရှိတယ် past tense မှာဆိုလို့ရှိရင် was were ရှိတယ် future tense မှာဆိုလို့ရှိရင် will be shall be ရှိတယ်အဲ့ဒါမှာ am က I နဲ့တွဲတယ်ငယ်လေးတွေကသိပြီးသားကလေးတွေအတွက်ကအခုသိရမယ် is က subject နဲ့တွဲတယ် are ကတော့ you နဲ့တွဲတယ် subject များနဲ့တွဲတယ်ဒါလောက်ဆိုလို့ရှိရင် verb to be ကျင့်ညက်ပါပြီအဲ့ဒါဆိုလို့ရှိရင် verb to be ပြီးလို့ရှိရင် verb to be စာကြောင်းလေးတွေကိုအကြောင်း20ရေးပါမယ်အဲ့ဒီ verb to be စာကြောင်းလေးတွေကိုပေးပါမယ်အတိတ်ပြစ္ဆုတ်ပံအနာဂတ်အားလုံးရေးရပါမယ်ဒါဆိုရင်ဒီနေ့ course လေးကိုဒီလောက်နဲ့ပဲဒီကောင်ချုပ်ပါတယ်နော်